ဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကကြတော့ဒီတနေ့တော့ပေါ့နော်ပြဟုတ်ကကြဲ့ခဲ့တဲ့ဒီဘရာဇီးဘောလုံးကလပ်အသင်းကပါတယ်ပေါ့နော်ဒီလင်းပြကြမှုဟုတ်ကဲ့ရှဒီလင်းပြကြမှုနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးနေပါတယ်ဆိုပြီးတော့ကိုလံဘီယာအနာပိုင်းတွေကနေပြောဆိုခဲ့တဲ့အကြောင်းအရာပါဒီကိုလံဘီယာနိုင်ငံအလဲပိုင်းကဒီမလဲနစ်မျိုးအနီးကပေါ့နော်ဂျိုးစ်မာရီဒီကော်တိုဘာလေဆိပ်ကိုဆိုလို့ရှိရင်ဆင်းသက်ခါနီးမှာပြတ်ကျခဲ့တဲ့လေနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးမှုတွေပြုလုပ်နေပါတယ်ဆိုပြီးတော့ကိုလံဘီယာအစိုးရရဲ့တောင်းရှိတဲ့သူတွေကနေပြောဆိုလိုက်ပါတယ်ဒီလင်းဘောပါဆိုလို့ရှိရင်ဒီဘရာဇီးဘောလုံးကလပ်ပေါ့နော်အသင်းဖြစ်တဲ့ဒီချက်ပီကိုဆန်ပေါ့နော်ဒီဘောလုံးအသင်းရဲ့ဒီဘောလုံးသမားတွေအပါဝင်ပေါ့နော်စုစုပေါင်းခီးတဲ့82ဦးပါဝင်ခဲ့တယ်ဒါတွေပြင်ကိုဆိုရင်ဒီလင်းဝန်တန်းပေါ့နော်ကိုစုစုပေါင်းတာ82ဦးလိုက်ပါလာခဲ့တာလည်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဒီမှာဆိုရင်လည်းချက်ပီကိုဆန်အသင်းကတော့မက်ဒလင်းမှာကျင်းပမဲ့ကိုပါစူပါအမေရိကနောက်ဆုံးပွဲစဉ်အဖြစ်ပေါ့နော်အက်တလက်တီကိုနာစီရိုနဲ့အသင်းနဲ့ရှင်ပြိုင်မှုအတွက်ကိုထွက်ခွာခဲ့တာလည်းဖြစ်ပါတယ်ဒီလင်းရင်ပြတ်ကျမှုဖြစ်စဉ်ကြောင့်ပဲလင်းပေါ်မှာလိုက်ပါလာတဲ့လူတွေထဲကမှအနည်းဆုံး82ဦးကတော့သေဆုံးသွားခဲ့ပါတယ်။ဒီလင်းရင်ပြတ်ကျမှုကတော့ချက်ပီကိုဆန်အသင်းရဲ့ကစားသမား3ဦးအပါအဝင်လူ6ဦးအသက်ရှင်ကျန်ရစ်ခဲ့ပြီးတော့အသင်းရဲ့အဓိကဂိုးဖမ်းသမားဖြစ်တဲ့မာကိုစ်ပါဒီလာနီတိုကတော့လင်းရင်အပိုင်းအစတွေကြားကဆွဲထုတ်နိုင်ခဲ့ပေမဲ့လည်းစေယုံရောက်ချိန်မှာသေဆုံးသွားခဲ့တယ်လို့သိရပါတယ်။ဟုတ်ပါတယ်။ဒီမှာဆိုလို့ရှိရင်ဒီအစောပိုင်းတော့ပေါ့နော်ဒီထပ်ပေါ်လာတဲ့သတင်းတွေရဆိုလို့ရှိရင်တော့လင်းရဆိုရင်စပိုင်းဆိုင်ရာချွင်းချက်ကြောင့်ပြတ်ကျရခဲ့တာဆိုပြီးတော့အာနာပိုင်ဒီဘက်ကနေပြောဆိုထားပေမဲ့လည်းပဲအသက်ရှင်ကျန်သူတူရဲ့ပြောဆိုမှုအရာတော့လင်းရဆိုရင်လေစိတ်ကိုပေါ့နော်ဆင်းသက်ခါနီး9မိနစ်အလိုလောက်မှာလင်းစီကုံသွားခဲ့တာဖြစ်တယ်ဆိုပြီးတော့လည်းပဲပြောဆိုထားမှုတွေတော့ရှိထားပါတယ်ဒီလင်းပြတ်ကျမှုနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးတာတွေလှုပ်ဆောင်သွားမှာဖြစ်ပြီးတော့အခြားဖြစ်နိုင်တဲ့ပေါ့နော်အကြောင်းရင်းတွေဒါတွေကိုလည်းပဲလက်ခံသွားမှာဖြစ်တယ်ဆိုပြီးတော့ကိုလံဘီယာရဲ့ပေါ့နော်အရက်ဖက်လေကြောင်းလိုင်းအေဂျင်စီအကြီးအကဲကနေပြီးတော့လည်းပြောဆိုထားမှုတွေရှိထားပါတယ်။ဒါတွေကိုပြင်ကိုဆိုရင်ဒီအသက်ရှင်ကျန်ခဲ့တဲ့သူတွေရဲ့ပြောဆိုချက်တွေကိုလည်းပဲထည့်သွင်းစဉ်းစားသွားမယ်ဆိုပြီးတော့ကိုလံဘီယာအနာပိုင်တွေကနေပြောဆိုထားမှုတွေရှိထားပါတယ်ခင်ဗျ။ဟုတ်ကဲ့ပါ။အခုဆိုရင်တော့နိုင်ငံတကာသတင်းအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာလည်းဖြစ်ပါတယ်ရှင်။